ဟိုလေလိုက်လေးများပြီးလို့ရရင်ပြီးသွားကြပါလားဗျာကြုံမသွားပဲနဲ့လေ KUN စထွိုင်းနေရလိုက်နေ view ကတော်တော်ကျသွားတာကြဘလို့ဖြစ်သွားလဲမသိဘူးလေဒီကျွန်တော်ရဲ့ setting ချိန်ထားတဲ့ဟာတွေကဘလို့မှ view တွေလိုက်တွေဘူးမရှိတော့တာကျွန်တော်မှာတချို့ template တွေမှာဆိုလိုက်တွေ view တွေအများကြီးပဲကျွန်တော်စောတဲ့ပွဲတွေမှာဆိုလိုက်တွေ view တွေတိတ်မရှိဘူး view ဆိုလို့လည်းထောင်ကျော်လောက်ပဲကျွန်တော်ရတာလိုက်တွေ view တွေတက်အောင်ဘယ်လိုလုပ်ရတာလဲလို့ပြီးတဲ့သူများရှိရင်ကျွန်တော်ကိုကူညီကြပါအောင်လို့ကျွန်တော်တင်တဲ့ video တွေက FYP ပေါ်မှာမရောက်ဘူးလားမသိဘူးကြာအဲ့လိုမရောက်လို့မှဒီ line နဲ့ view နဲ့ကနည်းတာလားမသိဘူးပေါ့နော်